အားလုံးပဲမင်္ဂလာပါဗျကျွန်တော်တို့တွေတရားအားထုတ်တယ်ဆိုတာကရည်ရွယ်ချက်ကပါလဲဆိုတော့ကျွန်တော်တို့ကိလေသာတွေကိုဖယ်ရှားဖို့ကျွန်တော်တို့အခန်းတစ်ခန်းကိုရှင်းမယ်ဆိုရင်အဲ့အခန်းထဲကဘာတွေရှင်းမှလဲဆိုတာကိုသိဖို့လိုတာကိုဒီအခန်းထဲကဘယ်ဟာအမိုက်ဘယ်ဟာသုံးတဲ့တဲ့ဟာဘယ်ဟာသုံးမတဲ့တဲ့ဟာဆိုတာကိုတော့သိရမယ်ဆိုတော့အဲ့ဒီလိုပဲကျွန်တော်တို့လည်းဝိပဿနာတရားအားထုတ်တယ်ဆိုတာကကိလေသာတွေကိုဖယ်ရှားဖို့ကိလေသာတွေကိုကျွန်တော်တို့ထဲကနေပြီးတော့ရှင်းထုတ်ဖို့ဆိုတော့ကျွန်တော်တို့တွေကိလေသာကိုရှင်းမယ်ဆိုရင်ဘယ်ဟာကိလေသာတွေလဲဘယ်ဟာတွေကကောင်းတာတွေလဲဘယ်ဟာဆိုးတာတွေလဲဆိုတော့သိပါကျွန်တော်တို့ကဆိုးတာတွေကိုတတ်ဖယ်ထုတ်လို့ရမှာဆိုတော့ကျွန်တော်တို့ရှင်းထုတ်မဲ့ဟာတွေကိုကျွန်တော်တို့ကိုယ်တိုင်သိထားဖို့လိုတယ်ဆိုတော့ဒီနေ့တော့ကျွန်တော်ကိလေသာတွေဘယ်နှခုရှိလဲအဲ့ဒါတွေကဘာတွေလဲဆိုတာကိုကျွန်တော်ဒီနေ့ပြောပြဆွေးနွေးတော့ပါမယ်ခင်ဗျဆိုတော့ကျွန်တော်တို့မှာရှိနေတဲ့ကိလေသာတွေကအကျဉ်းအားဖြင့်10မျိုးရှိတယ်အဲ့ဒါတွေကဘာတွေလဲဆိုတော့လောဘဒေါသမောဟမာနဒိဋ္ဌိဝိသိကိစ္စထိနာမိတာဥဒ္ဒစ္စအာဟိရိကအနောတပဆိုတဲ့ကိလေသာ10မျိုးဒါကအကျဉ်းချုပ်ပြီးတော့ပြောပြထားတယ်အချင်းချုပ်ပေါ့နော်အဲ့ဒါကိုအကျယ်ချဲ့လိုက်တဲ့ခါကျရင်1500တောင်ရှိတယ်ကျွန်တော်တို့မှာကိလေသာ1500တောင်ရှိပါတယ်ဆိုတော့ကျွန်တော်တို့သမီးသားချစ်တွေလင်မယားချစ်တွေကိုကျွန်တော်တို့ကပြောကြတယ်1500ချစ်တို့မိဘနဲ့သားသမီးနဲ့ဒါမှမဟုတ်ညီကောင်မောင်နှမချစ်ကြတော့ဒါက28လို့ပြောကြတယ်အမှန်ကဒီ1500ကအချစ်မဟုတ်ဘူးဗျအမှန်1500ကိလေသာကျွန်တော်တို့ကကိလေသာတွေနဲ့ချစ်နေကြတာလေကိလေသာတွေကိုအချစ်လို့ထင်ပြီးတော့တင်စားနေကြတာ928ကျတော့ကိလေသာမဟုတ်တော့ဘူး928ကကျတော့မေတ္တာကိုပြောတာဆိုတော့ကိလေသာမှာကျွန်တော်တို့အကျယ်ချဲ့လိုက်ရင်1500ရှိတယ်ဆိုတော့အဲ့ဒါဘာတွေလဲဆိုတော့လောဘစိတ်တစ်ခုမှာရင်ဒီကိလေသာ10ပါးထိတ်ဆုံးလောဘဟာလေးကိုအရင်ပြောပြမယ်လောဘဆိုတာစိတ်တစ်ခုစေသိက်52ဆိုတော့အားလုံးပေါင်း53ပြီးတော့နိဗ္ဗာန်ယုတ်18ပါးရှိတယ်ဒါကိုလည်းအကျယ်ပြီးကြမှာပြောပြမယ်ပြီးတော့လက္ခဏာယုတ်4ပါးဒီလက္ခဏာယုတ်ဆိုတာဘာလဲဆိုတော့လည်းပြီးရင်ပြောပြပေးမယ်ဆိုတော့အားလုံးပေါင်းလိုက်ရင်စိတ်တစ်ခုနဲ့စေတသိက်52ပြီးသွားရင်နိဗ္ဗာန်ယုတ်18ရဲ့လက္ခဏာယုတ်4ပါးရဲ့အားလုံးပေါင်းလိုက်ရင်လောဘနဲ့ပတ်သက်တဲ့ဟာတစ်ခုပဲเนาะပေါင်းလိုက်ရင်အားလုံးပေါင်း85ရတယ်85မျိုးရှိတယ်အဲ့85မျိုးကကျွန်တော်တို့တန်တန်ကျွန်တော်တို့အတွင်းမှာရဲ့သူများတန်တန်မှာရဲ့ပေါင်းလိုက်တော့ကိုယ်စီမှာ85အပြင်သူတွေစီမှာလည်းသူတို့စီမှာလည်း85ရှိတဲ့အတွက်ပေါင်းလိုက်ရင်150ဆိုတော့အဲ့150ကိုဟိုက10ကိလေသာ10ခုအစောကလောဘတစ်ခုတည်းကိုပြောတာကို150ဖြစ်သွားတာအဲ့လိုပဲလောဘဒေါသမောဟမာနဒိဋ္ဌိအကုန်လုံးစီကိလေသာ10ပါးလုံးနဲ့မြောက်လိုက်တဲ့အခါကျတော့အားလုံးပေါင်းကိလေသာ1500ရှိပါတယ်ဒါဆိုရင်နိဗ္ဗာန်ယုတ်ဒီမှာဘာတွေပါလဲဆိုတော့ဘူတယုတ်4ပါးပြီးရင်ပတာရယုတ်5ပါးဂောစရယုတ်4ပါးဂောစရယုတ်မှာက5ပါးလို့လည်းဆိုရပြောတယ်ဒါကို3တဲ့ပုံမူတည်ပြီးတော့ကျွန်တော်အခုကိလေသာမှာပဲပြောတဲ့အတွက်4ပါးပဲတက်တာမယ်ပုံမှန်ဆိုရင်5ပါးလည်းပြောတယ်9ပါးလည်းပြောတယ်ဂောစရယုတ်4ပါးဘာဝယုတ်2ပါးပြီးရင်ဟာရယယုတ်1ပါးဇီဝိတယုတ်1ပါးပြီးရင်အာဟာရယုတ်1ပါးဆိုတော့အားလုံးပေါင်း18ပါးနိဗ္ဗာန်ယုတ်တည်ရဲ့လက္ခဏာယုတ်4ပါးရဲ့ကျွန်တော်တို့စိတ်တစ်ခုစေတသိက်52ရဲ့ပေါင်းရင်အားလုံးပေါင်း85အတူကိုအတွင်းတဏ္ဍာမှာရဲ့အပြင်မှာရှိတဲ့တခြားသူရဲ့တဏ္ဍာမှာရဲ့ဆိုရင်85အတွင်းပြင်ပြောင်းပေါင်းလိုက်တော့150ဟိုမှာနောက်ထပ်ကိလေသာ10ပါးနဲ့ပေါင်းမြှောက်လိုက်တော့1500ဆိုတော့ဒါတွေကိုပြောတာပါဒါကိုအကျဉ်းချုပ်ဆိုရင်တော့ဒီကိလေသာ10ပါးကိုတော့ကျွန်တော်တို့အနည်းဆုံးသိထားရမယ်ကိလေသာ10ပါးကဆောနာပြောသလိုပဲတစ်ခေါက်ပြန်ပြောပြမယ်လောဘတွေဒေါသမောဟမာနဒိဋ္ဌိဝိသိကိစ္စထိနာမိတာဥဒ္ဒစ္စအာဟိရိကအနောတပဆိုတဲ့10မျိုးရှိတယ်ဆိုတော့လောဘဒေါသမောဟကလူတိုင်းသိမယ်မာနကကိုယ့်ကိုယ်အထင်ရောက်နေတာပြီးတော့ဒိဋ္ဌိဆိုတာကျွန်တော်တို့အယူလွဲနေတာအမြင်လွဲနေတာပြီးတော့ဝိသိကိစ္စမဆုံးဖြတ်နိုင်တာကျွန်တော်တို့အမှားအမှန်မဆုံးဖြတ်နိုင်တာတွေ့ဝေနေတာထိနာမိတာအိတ်ချင်ငိုင်ပြီးနေတာလူလေးလံနေတာပြင်းရိနေတာထိနာမိတာဥဒ္ဒစ္စဆိုတာကြတော့စိတ်တွေပြန့်လွင့်နေတာကျွန်တော်တို့ဘလို့မှအာယုံစုလို့မရဘူးစိတ်တွေပြန့်လွင့်နေတယ်ဟိုရောက်ဒီရောက်လိုက်ဖြစ်နေတယ်ဒါဥဒ္ဒစ္စအဲ့ဒါလည်းအကုသိုလ်ကိလေသာပဲပြီးတော့နောက်တစ်ခုကအာဟိရိကဆိုတာကမကောင်းမှုကိုကျွန်တော်ဟိတိအောတပဆိုတာပြောရမှာလားဒါအာဟိရိကအနောတပဆိုပြီးတော့ဒီထဲမှာသုံးတာဆိုတော့အာဟိရိကဆိုတာကမကောင်းမှုလုပ်ရမှာကိုမရှက်တာနောက်ထပ်အနောတပဆိုတာမကောင်းမှုလုပ်ရမှာကိုမကြောက်တာဆိုတော့ဒါအားလုံးပေါင်းလိုက်ရင်ကိလေသာ10ပါးရှိတယ်အကျယ်ဆိုရင်ကိလေသာ1500ရှိပါတယ်နိဗ္ဗာန်ယုတ်18ပါးကိုတော့ကျွန်တော်အကျယ်ပြောပြခဲ့ပြီးပါပြီနောက်တစ်ခုကကျတော့လက္ခဏာယုတ်4ပါးရှိတယ်အဲ့ဒါတွေကဥပစေယတန္တတိ
ဇရတာနိစ္စတာဆိုပြီးတော့လက္ခဏာယုတ်၄ပါးရှိတယ်ဥပစေယဆိုတာကကျွန်တော်တို့အပေါ်ကပြောထားတဲ့ဆွမ်းနာကနိဗ္ဗာန်ယုတ်18ပါးကိုနိဗ္ဗာန်ယုတ်တွေရဲ့ဖြစ်ခြင်းဥပစေယဆိုတာတန်တတိဆိုတာကကြတော့ဒီနိဗ္ဗာန်ယုတ်တွေဆက်ပြီးဖြစ်နေတာအဟောင်းကုံသွားလိုက်အတစ်တိုးလိုက်အတစ်စားထိုးလိုက်အဟောင်းကုံလိုက်အတစ်စားထိုးလိုက်လုံးဆက်ပြီးတော့ကျွန်တော်တို့ဖြစ်နေတာအဲ့ဟာကိုတန်တတိနောက်ဇရတာဆိုတာကဆွမ်းနာကနိဗ္ဗာန်ယုတ်တွေရဲ့အိုလာတာဟောင်းလာတာပြီးတော့ပြောရရင်နောက်ဆုံးထိကျွန်တော်တို့အိုလာပြီးတော့တေမဲစီကိုသွားနေတာပေါ့ဇရာအိုလာတာကိုပဲပြောတာပဲဇရတာနောက်တစ်ခုကတော့အနေဆတာဒီနိဗ္ဗာန်ယုတ်တွေရဲ့ချုပ်ချင်းပျောက်ကွယ်သွားခြင်းပြောတာဆိုတော့ဒါလက္ခဏာယုတ်၄ပါးဆိုတော့နိဗ္ဗာန်ယုတ်18ပါးဆိုတော့ဒီနိဗ္ဗာန်ယုတ်18ပါးမှာပထမဦးဆုံးဗုဒ္ဓယုတ်ပါတယ်အဲ့ဗုဒ္ဓယုတ်ဆိုတာဘာကိုပြောလဲဆိုရင်ဒီမဟာဘုတ်၄ပါးကိုပဲပြောတာပထဝီတေဇောအာဘောဝါယောပဲဒါဒီယုတ်တွေပြောတာနောက်တစ်ခုကကြတော့ပတာရယုတ်ဆိုတာကကျွန်တော်တို့တရားတွေထဲမှာကြားဦးမှာပေါ့ကျွန်တော်တို့ဒီစကုပ္ပတာရတို့သောတာပတာရတို့ခန္ဓာပတာရတို့ယတာပတာရတို့ဒီလိုမျိုးပတာရဆိုတာကအကြည်ယုတ်ကိုပြောတာဘလို့ကြည်လဲဆိုရင်ကျွန်တော်တို့မျက်လုံးမှာဆိုရင်လည်းမျက်စိအကြည်တက်ရှိတယ်မျက်စိဒါကိုစကုပ္ပတာရအဲ့အကြည်တက်လေးကကျွန်တော်တို့အာယုံတွေကျွန်တော်ပုံရိပ်တွေမှန်သမျှလာထင်နိုင်တယ်အဲ့လောက်ထိကြည်တယ်နားဆိုရင်လည်းအဲ့တိုင်းပဲပေါ်ခြင်းနဲ့အတန်လာခြင်းနဲ့အတန်လာအဲ့အတန်အဲ့ဒီဘောမှာလာပြီးတော့ထင်တယ်ဆိုတော့မှန်လို့ပဲပေါ့ပတာရဆိုတာအကြည်ယုတ်ကိုပြောတာပါနောက်တစ်ခုကဂောဇရယုတ်၄ပါးဂောဇရယုတ်ဆိုတာကအာယုံယုတ်ကိုပြောတာအာယုံကိုယူတဲ့အာယုံရဲ့ယုတ်ကိုပြောအဲ့မှာက၅ပါးရှိတယ်ပုံမှန်ဆိုရင်ဒီမှာတော့၄ပါးပဲထည့်တွက်ထားတယ်ဆိုတော့ဒါရူပတို့ဂန္ဓာတို့ယတသောတစသဖြင့်ပေါ့ဒါဒီအာယုံယုတ်တွေကိုဆိုလိုတာဆိုတော့အာယုံယုတ်က၄ပါးပြီးတော့ဘာဝယုတ်က2ပါးဘာဝယုတ်ဆိုတာကကျွန်တော်မိန်းမယောက်ျားဒီဘာဝကိုပြောတာဘာဝယုတ်2ပါးပြီးတော့ဟာရယယုတ်ဆိုတာနှလုံးအိမ်ကိုပြောတာအဲ့ယုတ်တစ်ခုပြီးရင်ဇီဝိတယုတ်ဆိုတာကျွန်တော်တို့အသက်ရှင်နေအောင်လို့ထိန်းထားပေးတဲ့ဟာလေးပေါ့နော်အဲ့ဒါလေးကိုဇီဝိတယုတ်တစ်ပါးအားလုံးပေါင်းလိုက်ရင်နိဗ္ဗာန်ယုတ်18ပါးဒီနိဗ္ဗာန်ယုတ်တွေကိုသိသွားရင်ကျွန်တော်တို့ဝိပဿနာဉာဏ်လေးရထားမယ်ဆိုရင်ဒီယုတ်တွေကိုကျွန်တော်တို့သိတဲ့ရှုလို့ရပါတယ်ဆိုတော့ကျွန်တော်တို့မှာအားလုံးပေါင်းကိလေသာအားလုံးပေါင်း1500ရှိတယ်အကျဉ်းဆိုရင်ကိလေသာ10ပါးရှိပါတယ်ကျွန်တော်တို့ဒီကိလေသာတွေကိုတတ်ဖို့အတွက်ကျွန်တော်တို့ဒီဝိပဿနာကိုအားထုတ်နေတာဆိုတော့ဒီကိလေသာတွေကျွန်တော်တို့တရားနေပြီးတော့ဒီ10ပါးလုံးရှင်းသွားမှဒါနိဗ္ဗာန်ကိုကျွန်တော်တို့ရောက်မှာဒီဘဝမဟုတ်ရင်တော့မှနောက်ဘဝတွေတော့ရနိုင်မှာပေါ့နော်ကိုကတော့ဘုဒ္ဓတာနဲ့လေလာသိရှိထားတယ်ဆိုတော့ဒါတွေကအနည်းဆုံးတော့ကျွန်တော်တို့သွားမဲ့ဝိပဿနာလမ်းမှာထောက်ကူတွေဖြစ်သွားမယ်လို့ယုံကြည်ပါတယ်ဆိုတော့ဒါကိလေသာ10ပါးအကြောင်းကျွန်တော်သိတဲ့လောက်လေးပြောပြသွားတာပါအားလုံးပဲကျေးဇူးတင်ပါတယ်